အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်စီမှာ Black Friday ဆိုတော့ Technology နဲ့ဆိုင်တဲ့ပစ္စည်းတွေအခြား client တွေတော်တော်များများ shopping နဲ့ရပါတယ်အဲ့တော့ကျွန်တော်လိုချင်တဲ့ပစ္စည်းတစ်ခုပါလဲ Technology ပစ္စည်းတစ်ခုပါလဲ shopping နဲ့ရတော့ကျွန်တော်မှာအဲ့ပစ္စည်းကအရင်တော့ရှိရဗျာဒါပေမဲ့ကျွန်တော် upgrade လုပ်တာဆိုရင်ဟိုအားလုံးရှိပြီ2015ကလေးရဆိုရင်9နှစ်လောက်ရှိပြီဆိုတော့ကျွန်တော်အဲ့ပစ္စည်းလေးကိုကျွန်တော် upgrade လေးလုပ်ချင်တယ်မိမကလည်းခွင့်ပြုတယ်မိမဆိုတော့ work clear ပါတော့ work clear ကလည်းခွင့်ပြုတယ်ဆိုတော့ကျွန်တော်ဒီနေ့ online ကနေမှာလိုက်တယ်အဲသွားယူဖို့ကျွန်တော်သွားနေတာပါအဲ့ပစ္စည်းကဘာပြတ်မလဲဆိုတော့ကျွန်တော်ဒီစက်ချင်တယ်နော်ရောက်ပါပြီကျွန်တော်တော့ယူလိုက်ပါအောင်မယ်ဒီမှာပါကျွန်တော်ဝယ်ထားတာလာပစ်ကတ်တာပါโอเคကျွန်တော်ပစ္စည်းရပါပြီပစ္စည်းရပါပြီကျွန်တော်ပြန်ပါပြီအဲ့ပစ္စည်းကဘာပစ္စည်းဖြစ်မလဲဆိုတာနောက်ထပ်ကျွန်တော်ရဲ့ unboxing video မှာကြံတွေ့မယ်နော်